ဒီဗီဒီယိုမှာတော့ consonant sound j အတန်ထွက်ကိုဘယ်လိုလဲကျင့်ရမလဲဘယ်လိုတန်ထွက်ရမလဲဆိုတော့ကိုရှင်းပြသွားပါမယ် b တန် j က stop sound d နဲ့ fricative sound j အတန်ပေါင်းပြီးနောက်ထပ် b တန် j ကိုတတန်ကိုတိဆောက်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ရှာနေထားနေရာမှရှိနေဖို့ကိုအာရုံစိုက်ရပါမယ်ကိုယ့်ရဲ့ရှာထိတ်ကိုအပေါ်ပိုင်းတော့ရဲ့အနောက်မှာထားရမယ်အဲ့ဒီနေရာထားက stop sound d အတန်ထွက်ဖို့ဖြစ်တယ် stop sound d ကအတန်ရက်ပြီးလေတန်ကိုပိတ်ပေးရတယ်နောက်ရှာထိတ်ကိုအနည်းငယ်အောက်ကိုနှိမ့်ပြီးလေတန်ကိုလွှတ်ပေးပါ j က voice sound ဖြစ်တဲ့အတွက်ကိုယ့်ရဲ့လေတန်ကိုထည့်ပေးရမယ် j အတန်ထွက်ကအတန်ရက်ပြီးလေတန်ကိုပိတ်ချစ်ချင်းပဲလေတန်ကိုလွှတ်ပေးရမယ် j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  adjust agency angel arrange beige baggage bridge budget change danger education energy gel gym imagine jar jaw jeans job join judge juice jump just major origin oxygen religion